မိမတယောက်အိမ်မူကိစ္စတွေလုပ်နေရရင်ယောက်ျားပြည့်သူညံဖျင်းလို့လို့ဆိုလိုက်တဲ့ဆိုင်ရီမုံမြင့်မင်္ဂလာပါပရိသတ်ကြီးရေဒီကနေ့မှာတော့မိမတယောက်အိမ်မူကိစ္စတွေလုပ်နေရရင်ယောက်ျားပြည့်သူညံဖျင်းတာအကြောင်းလို့ဆိုလာတဲ့ဆိုင်ရီမုံမြင့်ရဲ့အကြောင်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ချစ်ဆရာကောင်းတဲ့အမူအရာလေးတွေနဲ့ကျဉ်လက်သွဲလာတဲ့ခန္ဓာကိုယ်လေးကိုပိုင်ဆိုင်ထားတာကြောင့်ပရိသတ်ချစ်မောဖြစ်နေရတာကတော့မင်းသမီးလေးဆိုင်ရီမုံမြင့်ပဲဖြစ်ပါတယ်နော်။ဆိုင်ရီမုံမြင့်ကဆယ်စုနှစ်ကျော်အနုပညာလောကထဲမှာအောင်မြင်ခဲ့တဲ့သူလေးပါ။ကြရစရုံမှာပြည်ပြန်တော်တည်းဆောင်နိုင်တာတွေကြောင့်ပဲဝိုင်းရဲ့အမှုပညာရှင်တွေရဲ့ချီးမွမ်းခြင်းကိုခံနေရတဲ့သူတွေပဲဖြစ်ပါတယ်။ဒါအပြင်သူမကိုချစ်တဲ့ပရိသတ်တွေကတဲလူခေါ်ကတွေလာတဲ့ခန္ဓာကိုယ်အချိုးစားကြောင့်ပဲပုရိသယောက်ျားလေးတွေရဲ့တခဲနဲ့အပိမှုရရှိထားတဲ့သူတွေပဲဖြစ်ပါတယ်။ဂျင်းလဲအမြဲမပြတ်ဆော့တာကြောင့်ပြူမီလေးတွေအားကြရလို့တဲ့အစီအပုံမရှိတဲ့ခန္ဓာကိုယ်ပိုင်ရှင်လေးပဲဖြစ်ပါတယ်။သူမကမကြာခဏဆိုသလိုသူမရဲ့ပရိသတ်တွေနဲ့လစ်လွင်ပြီးစကားပြောလို့လည်းရှိပါသေးတယ်။နောက်ပြီးအင်တာဗျူးတစ်ခုမှာသူမယူမဲ့ယောက်ျားပုံစံနဲ့သူမရဲ့အယူအဆတွေကိုအခုလိုမျိုးပြောပြလာခဲ့တာပဲဖြစ်ပါတယ်။သူမရဲ့အယူအဆကတော့ကိုမလုတ်တတ်တာမဟုတ်ဘူးလုတ်တတ်တယ်။ဒါပေမဲ့လို့လုတ်ဆရာမလို့ပဲသူမကိုဖူဖူမှုတ်ထားမဲ့ယောက်ျားကိုပဲယူမယ်လို့ဆိုပါတယ်။နောက်ပြီးငငယ်လေးကလေးကချိန်မွေးမိမလောင်လက်မွေးမိမလောင်နေခဲ့ရတာကြောင့်သူမနဲ့မိဖို့ကြောင့်လည်းမအပ်ဆက်ဘူးလို့သိရပါတယ်။မိမတယောက်ကအိမ်မူကိစ္စတွေလုပ်နေရပြီဆိုရင်အတိတ်ပဲမရှိကြောင်းတကယ်လို့မိမဖြစ်သူကအိမ်မူကိစ္စတွေလုပ်နေရပြီဆိုရင်ယောက်ျားဖြစ်သူညံဖြစ်မှုကြောင့်လို့သူမရဲ့ထင်မြင်ချက်ကိုဖွင့်ဟလာခဲ့ပါတယ်။မောင်တထမ်းမေတရက်ဆိုပေမဲ့သူမကထမင်းကြီးမချက်ချင်တာကြောင့်အိမ်ရကူကူချက်ခိုင်းပြီးသူမခင်မုန်းနဲ့အတူတူစားမယ်လို့ဆိုပါတယ်။နောက်ပြီးသူမရည်သားထားခဲ့ရင်လည်းပရိသတ်တွေကိုသတိပေးမှဖြစ်ကြောင်းကိုလည်းချစ်စရာအမူအရာလေးနဲ့ပြောပြခဲ့ပါတယ်။ပရိသတ်တွေထဲမှာရောဆိုင်ရီမုံမြင့်ကိုတဲရခံယူချက်နဲ့တူတဲ့သူတွေရှိလား။တကယ်လို့ခံယူချက်တူတယ်ဆိုရင်လည်းအခုဗီဒီယိုရဲ့အောက်မှာပြောပြပေးသွားပါအောင်နော်။ထွန်းဖြစ်နေတဲ့ဆဲလီသတင်းလေးကိုနေ့စဉ်တင်ဆက်ပေးနေလို့လူတီခေါင်းလောင်းလေးကိုနှက်ခဲဖို့မမေ့ပါနဲ့ဗီဒီယိုဆုံးထိကြည့်ရှုပေးလို့လည်းအားလုံးကိုကျေးဇူးတင်ပါတယ်